ပြည်သူများအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့မှာတော့ပါကျုပ်စီအရော်ကြီးမိကွန်းထုတ်လိုက်တဲ့ကဘာပြက်တာလားကတ်ဆိုင်တာလားဆိုရဲနောက်ွယ်ကအကြောင်းတွေကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်ဒီအကြောင်းတွေကိုတင်ဆက်ခင်မှာရနေစနေတိုင်းပြည်ရင်းဒီပါသုတရတအစုံလုံးနဲ့အတူဖြစ်မှန်တဲထိတ်ရင်ဖို့ကိုရိဇာကြောင်းတွေကိုစင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုလက်ချေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ရဲ့နီယမ်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါရယ်ရှင်ပြည်သူများအခုခေတ်လူတွေမယုံမရှိကြပါနဲ့လွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကမြစ်စွာပြားဟောထားတဲ့တရားတော်တွေဟာယနေ့ခေတ်လူတွေနဲ့ကန့်ညီနေပါတယ်အခုခေတ်လူတွေဟာကြမ်းတမ်းလာပါတယ်ရုပ်ဝတ္ထုတွေအထွတ်ထိပ်ရောက်လာပါတယ်အမှုမြူလက်နက်တွေတိုးပွားနေပါတယ်ခါသီးတဲ့အမုန်းတရားတွေပေါ်များလာကြပါတယ်မြစ်စွာဘုရားကဟောထားတာလေးများကြီးရှိပါတယ်ခါသီးတဲ့အမုန်းတရားကြောင့်ဖြစ်လာတာမျိုးနဲ့အစွမ်းထက်ကုန်သောလက်နက်တို့ဆွဲကန်၍တိုက်ခိုက်လာကြလိမ့်မယ်အဲ့ဒီစစ်ပွဲကြီးမှာခုနှစ်ရက်တွင်လူတွေတည်ကြည်ပြီးလူတွေကုန်လောက်ဖြစ်သွားလိမ့်မယ်စိတ်ကောင်းရှိသူလူနေငယ်သာကြံခဲ့လိမ့်မယ်ကြံခဲ့တဲ့သူတွေကအချင်းချင်းပြန်ဆောင်စည်းတဲ့ကောင်မတည်လို့တွေးကြတယ်ဆိုပြီးဖက်ပြီးငိုကြလိမ့်မယ်မေတ္တာစိတ်တွေဖြစ်ကြမယ်မေတ္တာတွေကျင့်တော်တွေယူဖိတ်မှုကြောင့်ရသည့်ဥဒ္ဓတွေပြန်ကောင်းလာမယ်တစ်ပင်တွေပြန်ပေါက်လာကြမယ်လူတွေရဲ့ရင်ထဲနှလုံးသားထဲမှာအတ္တိတရားတွေပြန်ဝင်လာမယ်မေတ္တာတွေကျင့်တော်တွေယူဖိတ်မှုကြောင့်ရသည့်ဥဒ္ဓတွေပြန်ကောင်းလာမယ်တစ်ပင်တွေပြန်ပေါက်လာပြီးဆိုရနဲ့မယုံမရှိကြနဲ့နော်ရင်ထဲမှာမေတ္တာတရားကိန်းသူကြည်လင့်အေးမြသူပြုံးရွှင်ဖော်ရည်သူများမိတ်ဆွေများလူချစ်လူခင်ပေါ်တကယ်သူမေတ္တာရိတ်ကြောင့်တစ်ပင်လေးတွေလည်းပြန်ရှင်သန်နိုင်သလိုတတ္တဝါလေးတွေလည်းအချင်းချင်းချစ်ချစ်ခင်ခင်မေတ္တာကူးဆက်စွာနဲ့အဲ့ဒီလိုမှီတင်းနေထိုင်ကြတဲ့အခါမှာတော့ကဘာကြီးဟာပြန်လဲဆိုပြီးလန်းဆန်းလာလိမ့်မယ်ဒါကတော့ကဘာပြက်တာလားလို့ဆိုရင်ကဘာပြက်တာတော့မဟုတ်သေးပါဘူးကတ်တစ်ခုစိုက်သွားတာပါလို့ပါချုပ်စီရတော်ကြီးဒေါက်တာနန္ဒမာလာပြည်ဝင်သားရဲ့မိမချက်ကိုမျှဝေပေးပါရရှင်ဆက်လက်ပြီးပါချုပ်စီရတော်ဖျားကြီးရဲ့လက်လာပကတွေနည်းနေသူလက်လာပကတွေပွန့်လန်းအောင်ဘလို့နေရမလဲဆိုရဲကံကောင်းအောင်နေထိုင်နည်းလေးတွေကိုတင်ဆက်ပေးပါဦးမယ်ရှင်လောကမှာကံကောင်းမှုဆိုရင်ကံကောင်းအောင်ဘာလုပ်ရမှာပါလဲမကောင်းတဲ့ကံတွေပပအောင်ကံကောင်းတဲ့နည်းတွေမရှိဘူးလားဆိုရင်ရှိတာပေါ့အကုသိုလ်အကျိုးတွေဝင်ရောက်ဖြစ်ပေါ်နေတာကိုလူတွေကကံမကောင်းမှုလို့ပြောနေကြတာပါအကုသိုလ်ရဲ့အကျိုးတရားတွေကကိုယ့်ရဲ့တဏ္ဍာန်ရောက်ပြီးထိခိုက်နေပြီဆိုရင်တော့ဒါဟာကံမကောင်းဘူးလို့ပြောကြပါတယ်အဲ့လိုအချိန်မှာကိုယ့်ရဲ့လုပ်ရက်ကိုပြန်ဆန်းစစ်ကြည့်ရပါမယ်ငါတို့လုပ်နေတာအမှားမရှိဘူးအကောင့်တွေလုပ်တယ်သို့တော့အတိတ်တုန်းကမှားယွင်းမှုတွေကလည်းလူတွေရဲ့တဏ္ဍာန်လာရောက်ပြီးအကျိုးပေးနေတာတွေရှိတတ်ကြပါတယ်အဲ့ဒီလိုဖြစ်ပေါ်လာမြန်ဦးတယ်ကိုမရှိနိုင်ဘူးလားဆိုတော့ရှိနိုင်ပါတယ်ရှိလာလို့ရှိရင်ဘာနဲ့အကာအကွယ်လုပ်ရမလဲဆိုရင်ကံကောင်းအောင်ကောင်းတဲ့ကံတရားတွေစူးစမ်းပြီးလုပ်ရပါမယ်ဒါကတော့ဖျားကိုအာယုံပြုမယ်တန်ငါကိုအာယုံပြုမယ်ဖျားရဲ့နှုတ်ကပတ်တော်တွေကိုရွတ်ဖတ်တဲ့ဆင်မယ်ဖျားကိုပူဇော်ကြရပါတယ်ဖျားနဲ့ပတ်သက်ပြီးစိတ်ကြည်နှူးမှုတွေရအောင်လုပ်ရမယ်ကုသိုလ်ကောင်းမှုတွေမပြတ်လုပ်ပေးရပါမယ်ဖျားပန်ရည်ချက်အမြဲတမ်းဆက်ကပ်ပြီးဖျားကိုအာယုံပြုကုသိုလ်တရားတွေကိုစိတ်ထဲမှာဖြစ်ပေါ်အောင်ကြိုးစားအဲ့ဒီလိုကြိုးစားခြင်းအပြင်လည်းမကောင်းတဲ့ကံတွေပပျောက်သွားနိုင်တယ်ကံဆိုးမိုးမောင်ကျလာတဲ့အခါဖြစ်လာမဲ့အရေးယောင်ရှိပြီးဆိုတဲ့အချိန်မှာဘာနဲ့ကာကွယ်ရသလဲဆိုရင်ဖျားကိုအာယုံပြုပြီးဗုဒ္ဓနုတ်တိကိုပွားရမယ်ဖျားရဲ့ဂုဏ်တော်တွေကိုအာယုံပြုကမ္မဋ္ဌာန်းတိုင်းဂုဏ်တော်တွေကိုနှလုံးသွင်းဆင်ခြင်းပြီးချင်းမြတ်မြတ်မြတ်စွာဘုရားကိုပူဇော်ရပါမယ်ရှင်လုပ်ပြီးတဲ့အခါမှာကိုလုပ်တဲ့ကုသိုလ်ကောင်းမှုကိုကိုမမြင်ရတဲ့တတ္တဝါတွေညီနားမှာရှိတဲ့အိမ်ဆောင်နတ်တွေကိုအမြတမ်းပေးဝေရမယ်အဲ့ဒီအမြတမ်းပေးဝေခြင်းအပြင်ကိုနဲ့သူနဲ့ကမိတ်ဆွေဖြစ်သွားပြီးခင်မင်ရင်းနှီးမှုတွေကြလာမယ်မိတ်ဆွေဖြစ်ပြီးဆိုမှဖြင့်ကိုအနေမရအောင်သူတို့ကကြည့်ရှုပေးတယ်အိမ်နီးနားချင်းနဲ့တဲ့အောင်ပေါင်းရင်တော့ကိုအိမ်ကြည့်ပေးပေါ်ရတယ်မဟုတ်ဘူးလားမတည့်ဘူးဆိုရင်မတိကျအောင်ဆောင်းနေမှာဘာဖြစ်ဖြစ်မဟုတ်ပေဘူးလားအဲ့ဒီလိုပဲကိုမမြားလို့အိမ်ဆောင်နဲ့ကိုဆောင်နဲ့တို့နဲ့တွားပြီးရံမဖြစ်လေနဲ့ရံဖြစ်ရင်တော့အဲ့ဒါကိုကိုကောင်းချိုးပေးမှာမဟုတ်ပါဘူးဘသူနဲ့မှရံမဖြစ်နဲ့နောက်ဆုံးမှကိုရဲ့အိမ်ကမွေးထားတဲ့ခွေးနဲ့တောင်ရံဖြစ်ရင်ကိုကိုမျက်စောင်းထိုးကြည့်တာအနည်းဆုံးခံရမယ်ကြောက်လို့သာပြန်မလုံကြတာပါခရစ်စတန်တွေမှလည်းအသိရှိပါတယ်တစ်ခါလောက်ရိုက်ထားသူရှုသွေးရင်ရှောင်းပေရှောင်းပေနဲ့မျက်စောင်းထိုးကြည့်တတ်ကြပါတယ်ဒါကြောင့်အမြဲတမ်းငါများဘာလုပ်မလဲဆိုတဲ့ဒေါသနဲ့အကြည့်မခံကြပါနဲ့ဘသူနဲ့မှရံမဖြစ်ပဲမေတ္တာတက်ရအောင်လုပ်တာကို့အတွက်ကံကောင်းစေတဲ့အကြောင်းတစ်ခုပဲဖြစ်ပါရဲ့ရှင်ဒါကြောင့်လူတိုင်းကိုမျက်စောင်းနဲ့မကြည့်ပဲအပြုံးနဲ့ကြည့်တယ်မှာတယ်မေတ္တာဘဝနာရီများများပွားရပါမယ်မေတ္တာပို့မယ်အမြတမ်းပေးဝင်မယ်အားလုံးနဲ့မိတ်ဆွေတွေဖြစ်မယ်အရာရာမှာစိတ်ကြည်မှုနှူးမှုတွေရလာတဲ့အခါမှာ
ကိုယ်တွေးတာကျန်တာတွေလောက်တာတွေဟာလမ်းမှန်မော်ရှောက်လာနိုင်ပါတယ်အဲ့ဒီလိုမဟုတ်ပေဘူးလားကံမကောင်းကြောင်းမလားလို့မကောင်းတာတွေနဲ့စိတ်ကညစ်နေရင်ပိုဆိုးသွားနိုင်ပါတယ်အဲ့ဒီလိုမဖြစ်အောင်တတိရှိရမယ်ဘသူပဲဖြစ်ဖြစ်ကံကြမ်းရဲ့လှည့်ပြောင်းကြောင်းကံကောင်းတဲ့အခါကောင်းတယ်လို့မကောင်းတဲ့အခါမကောင်းပါဘူးဖျောက်ကုံတော်တွေကိုကိုယ့်ရဲ့ရင်းနှီးနှလုံးထဲရအောင်တင်းငင်အေးချမ်
ဆိုတော့နိုင်ရလို့ရှိရင်ဘာမှမလုပ်ဘဲထိုင်ပြီးတော့သာဆူတောင်းရုံပဲမဟုတ်ပါလားစမဝဲအောင်လို့ရှိရင်ဒီ၃လုံးပါပါစေ၆လုံးပါပါစေဆိုတာကတော့ဆူတောင်းနေရုံနဲ့မရပဲစာချက်မှရမှာပါဒါကြောင့်မလို့ဆူတောင်းရုံနဲ့ဖေးအားမှမရပါဘူးဆူတောင်းနေဆိုတာကတော့ကိုယ့်ရဲ့ဆန္ဒကိုဖော်ပြတာဖြစ်ပါတယ် စုတောင်းနာလိုချင်တဲ့ဆန္ဒရဲ့နောက်မှာလုံလောက်ရိယာနဲ့အသိဉာဏ်ဆိုတာကပ်ပါနေပါတယ်အဲ့ဒီလိုအကြောင်းကျိုးစီလျော်စွာအလုံးလုံးမှာကောင်းကျိုးချမ်းသာဆိုတာရလာနိုင်ပါတယ်ရှင်ဒီလိုအချက်တွေကိုလည်းမြတ်စွာဘုရားကဟောခဲ့တာပါဗုဒ္ဓဆိုတဲ့ဂုဏတော်တွေထဲမှာအရာခတ်သိန်းကိုတည်ဆွဲနိုင်တဲ့အသိဉာဏ်ရှိသလိုဗုဒ္ဓဆိုတာကိုအာယုံပြုပြီးတော့နှလုံးသွင်းစင်ကြင်အပြင်မိမိတို့အတွက်
ပြန်လည်လို့တဆင်မျှဝေပေးရခြင်းဖြစ်ပါရဲ့ရှင်။ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိအချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစေလားရှင်။ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြဲဆုံးပိုင်ဆိုင်နိုင်ကြပါစေရှင်။